慢慢慢慢地点为啥年都过得来慢慢地压力地点地结果压力或者好不了哎呀我毕业年是来了不是嘛不要老板杀你了嘛不要老杀你嘛不要那个皮给他都好不了那么慢慢的我要的这些个我的那是嘛没必要嘛哎呀我过来地点不够是吧是现在你不敢的先把不然你找我嘛也是我给拿不给的阿德里就不是我的那都那时候嘛你还拿皮给的也很容易那时候嘛你找了对不对第二我给的呀那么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 佛陀巴利梅念都考了，巴念都考了。佛陀巴利梅念嘛，对呀。哎，你看你，比如地的流的，罗巴的罗拉的，奶奶爸爸接罗拉，啊，地念的家，他拉他们梅念。那我刚刚不看哪几年谁，不一个秘密组织，都在里谁，天门里的人，罗拉的家里，你罗拉地的，啊，哪他们梅念，好不啦？那我说家了。我的家的妈那的为啥哎你要都妈妈都妈妈都妈妈你们要你要我弟弟妈妈我的家妈妈为啥你要都都你一段也能对着啊他的妹啊他的母啊就好了好了哎你家的都妈妈别的呀那是呀我的呀他们那个没事哦那么哎呀不如你以为是给家里的巴拉巴拉那个我的巴黎没给那么一样的妈也抱着他一个没啥的地方的我的巴黎没人的没的为什么给家的不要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 不我操别的都大的那一手不买了一人拿路妈妈后妈后把脸拿一路就妈大的那撇掉不是给啥好不了哎你不是给啥得呀你来把他把他妈拿出来没比如有呀的累一样我把别人的这个人啊我会跟家里那说的你好不了啊有说的你不都听到你留下的我不会留一路八大路线呢都是全大亚路亚马威就是有的人哎多大把你们念亚马威哎呀你们听到无水呢多大把你好不了哎你看你们有地铁多没飞呢多把你们的街多多大把你们街多看来是你亚马地亚马哪个呢不应的嘛哎当然的明年明年明年欧年应的不错的这明年啊六个人的不得了多大哪几个谁可以多大把你们念多大把你们留意大妈不在就被人留理没被人留理就不多大的哪里要去哎那他让他们讲家里行了那几个问题不让我去那几个问题吧不让你们的经验吧都是经验的吧都是老美女的大妈那大妈那大妈哪里都不在你们都是老美女的大妈好看啊那大妈就没见过了那就老爸的那他们没见过干嘛来干嘛来干嘛我看到你的心不需要的把看到你的心干嘛我看到你的心不需要吧对呀不对呀明明都有都在有心心要没没有都有都有心的心不需要吧明明都有都在心要那个多大的那么干嘛我看到你那个多大的哎呀也是不的第六话呢你的呼吸的如果你很好的活着其实要告诉你如果你天下心里也给你第二点是你心里哎呀你一段的对刚刚我们把这点留下来了看一下多大的天文留下来了我看到我哎呀我啊那边没给他们眼里哎呀我也有心哦啊那边没给他们他把他的变心也没给他估价的没给他八月八月六没给他们估过那个对你一段的压力也不好我都在那哦我打你不如我去给你啊不留下来嘛现在就你来嘛啦路边你都在那地年我啊那他们没年哦他我那他们跑完了路边都在那边说我的那年了我把这个边说我的那年边都在那
ကိုယ်မှရရှိတဲ့အကျိုးတရားလေးကိုဘာကြောင့်ရလဲ။ဘာကြောင့်ကမ္မခံစားဖို့နေနိုင်တယ်လဲ။ဘာကြောင့်ဒေါသမှဖြစ်တယ်လို့နေနိုင်တယ်လဲ။ဟိုဒေါသမှဖြစ်တယ်လို့ကမ္မကုံအခံစားခံစားနေတဲ့စိတ်မရှိတယ်လို့နေနိုင်တဲ့အတိညာ။ဟိုဒါကအနာဂါမိမဲ့ညာမာနလို့သူများမေးကြည့်တာပေါ့။ကိုယ်ကိုယ်တိုင်ပြန်ပြီးတော့ရှင်ရင်သုံးသပ်နေမှသိရတာ။အဲ့ဒါမှအနာဂါမိမဉ္ဇဏ်ကြရဲပြောတာဟုတ်ကလားဘဝရာဂမာနဝိသဘဝရာဂမိမိအဖြစ်လေးတစ်ခုနဲ့အမြင်နေခြင်းနေဟုတ်ကလားချမ်းသာတယ်လူဘဝချမ်းသာတယ်နတ်ဘဝချမ်းသာတယ်အဲ့ဒါတွေအသာထားတယ်ယခုလက်ရှိဘဝလေးမှာဆံညာတာတာနေရတာနေတယ်ပဲနေခြင်းနဲ့ဆက်ခါဆက်ခါနေခြင်းအဲ့စိတ်ဖြစ်ဘဝဆက်ခါဆက်ခါနေခြင်းနဲ့စိတ်ပေါ့ဘူးမိမိလက်ရှိနေတဲ့လူလေးတွေတိတဲ့လူလေးတွေနေသွားတာတမင်ငါနေကျင်တာအဲ့လိုနေကျင်လို့ရှိရင်တော့ဘဝတာကကို့အောက်ကကုတုရှင်တွေသောတာပန်တွေသရဏဂန်တွေကဥမာလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်ပြောဆိုနေကြတာကိုမြင်ပြီးတဲ့အခါကျတော့မှအာသူကငါလိုမနေနိုင်ဘူးငါလိုမနေနိုင်ဘူးဘလောက်ကြောက်ဆင်းရဲနေကြတယ်ဆိုပြီးတော့မှသူတို့ကိုမြင်ပြီးကိုယ့်ကိုယ်ကိုမဝင်ဘူးဟုတ်ကောဘဝင်းမြင်ဟုတ်ကလားဟုတ်ကောကိုရတတ်တဲ့အသိဉာဏ်အထင်ကြီးတာမာနလို့ခေါ်တာဘာလို့ခေါ်လဲမာနလို့ခေါ်ပါလေဗျာသူများပေါ်မှာပက်ဆံတွေဝတ္ထုတွေပစ္စည်းတွေကျွဲဝါလို့ကိန်းကြီးခန်းကြီးလောက်တာလားသူများနေရတဲ့ကိုယ်နဲ့နှိုင်းရှင်ပြီးတော့ကိုယ့်ကိုယ်ကိုနေနိုင်တာလေးကိုခုံယူတာလားကိုယ့်ကိုယ်ကိုနေနိုင်တာလေးကိုခုံယူကိုယ့်ကိုယ်ကိုနေနိုင်တဲ့အောင်ခုံယူတာကိုမာနဆိုတာအဲ့ဒါကတရားနဲ့ပတ်သက်ပြီးဖြစ်ပေါ့ဟုတ်ကဲ့လားမှန်ပါအဲ့ဒီတရားလေးနှစ်ခုဘဝရကနဲ့မာနလေးဖြစ်လို့ဖြစ်မှန်းမသိတာကိုအဝိဇ္ဇာလို့ခေါ်တယ်ဘာလို့ခေါ်လဲအဝိဇ္ဇာလို့ခေါ်တာအဝိဇ္ဇာကိုယ့်ကိုယ်ကိုဖြစ်လို့ဖြစ်မှန်းမသိရမသိဘူးဟုတ်ကဲ့လားအခုကကြာအဲ့လိုမသိတဲ့ခါကျအခုလိုမှန်မှန်ကန်ကန်သိသွားပြီအဲ့ဒီလိုမှငြိမ်းတာကိုငြိမ်းလို့ငြိမ်းမှန်းသိလို့ရှိရင်အထက်တက်မဲ့လို့ခေါ်တော့ဒီလိုငြိမ်းတဲ့လူတွေနေနိုင်တာပါလားဖယားရဟန္တာများဒီလိုနေသွားတာပါလားလို့သိတဲ့အသိဉာဏ်ကိုရဟန္တာဖြစ်တယ်လို့ပြန်ပြီးတော့ရှင်ပြန်သုံးသပ်သွားတာဟုတ်ကလားတိုက်သူ့ရဲ့မက်တက်ဆင်မက်တက်ဆင်သူ့ရဲ့အသိဉာဏ်လေးနဲ့ငြိမ်းတဲ့ကိလေသာလေးတွေမသိရဘူးမသိရပါဘူးတို့ကအဲ့ဒီအထက်တမအထက်တပုံနိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့အေးစင်းလေးနဲ့အာသောတရား၄ပါးကိုနဲ့ရဟန္တာလေးကိုမနေနိုင်ခြင်းနေပါစေဟုတ်ကလားမှန်ပါဗျာအောက်ချက်ကိုဖြစ်တဲ့တရားကိုကိုယ်တိုင်မှသာသိတဲ့အသိဉာဏ်လောက်တော့ဖြစ်ဖို့မသိဘူးလားသိပါရဲ့ဗျာဘာလို့လဲသာသနာရေးရှိနေတယ်မှန်ပါဗျာ။ဘာရှိ?သာသနာရှိနေပါလေဗျာ။ပရိယတိ။ပရိပတ်တိ။ပရိပတ်တိ။ပရိပတ်တိ။ပရိယတိနားလည်အောင်ဆုံးမပြောတော့နေတဲ့အချိန်ကာလ။ဟုတ်ကလား?မှန်ပါဗျာ။သာပေတိတင်ညာလေးတရားကြီးခေါ်ကြတယ်။ဒါပရိယတိသာသနာ။အဲ့ဒီလိုသာပေတိရင်းနဲ့တရားဟောရင်းနဲ့နောက်ကနေကိုယ်ကိုယ်တိုင်းနိုင်ပြီးတော့ရှင်ရှင်သုံးသပ်တဲ့အလုပ်လုပ်တာ။သမာသင်္ကပ္ပအလုပ်လုပ်တာကိုပရိပတ်ဘာလို့ခေါ်လဲပရိသတ်လို့ခေါ်တယ်မှန်မှန်ကန်ကန်သိသွားရင်နော်ပရိဝေဒာဘာဝေဒာပရိဝေဒာပါဗျာတရားအမှန်ကိုသိသွားတာပရိဝေဒာအမှန်ကြီးရဲ့အပေါ်မှာဟုတ်သည်မဟုတ်သည်ဤနှစ်လီကိုရှင်ရှင်သုံးသပ်ပြီးတော့နေသွားတာပရိပတ်ဟုတ်ပြီလားမှန်ပါအဲ့လိုဉာဏ်ပဲတဲ့ဒါကြောင့်မို့လို့ဒုပိဿကောင်ဒုကောင်အဲ့လိုအရတ္တမအရတ္တကိုကြည့်အောင်သွားနိုင်လို့ရတယ်ပထမဦးဆုံးစပြီးတော့မှနိဗ္ဗာန်ကိုသိတဲ့သောတပတ္တိမဉ္ဇဉ်ဖြစ်ရဟုတ်လားဒါသနိနာတမ္ပန်သောသောတပတ္တိမေကောဒါသနကိစ္စပြီးရဲ့ဆိုတာသောတပတ္တိမဉ္ဇဉ်ကြတာကိုပြောတာပါဗာမဉ္ဇဉ်ကြသောတပတ္တိမဉ္ဇဉ်ကြတာပါခင်ဗျာဗာနေသောတပတ္တိမဉ္ဇဉ်ကြဘယ်လိုဟောခေါ်တယ်ဘယ်လိုလူကိုသောတပတ္တိမဉ္ဇဉ်ကြလို့ခေါ်တယ်လေယောဘောဘိကဝိဣတိဓမ္မဧဝပဇာနာတိဧဝပတ္တိအယဘုသတိသောတပန်နောအဝိနိပါဒဓမ္မောနေရတောသမောဟိပါရယနောဝိခိငာယရှင်သံဥယံတော်များလူယောအကျဉ်သူတိခောရှင်နေအာဖြင့်ဧဝံပတ္တိတေဤကဒုက္ခသစ္စာဤကသမုဒိယသစ္စာဤကနိရောဓသစ္စာဟူ၏မိမိတို့နာမည်သောဇကားနှင့်အလုံးစုံတရားလေးဟုဒုက္ခသစ္စာကိုဒုက္ခရဲ့လူပိုင်ပင်ချာချာသိမြင်ရလေ။သမုဒိယသစ္စာသမုဒိယသစ္စာတရားကိုလည်းပိုင်ပင်ချာချာသိမြင်ရလေ။နိရောဓသစ္စာဒုက္ခသမုဒိယနာမလိုပြီးချုပ်ငြိရပြီသောနိရောဓသစ္စာသိမှန်ကိုလည်းပိုင်ပင်ချာချာသိမြင်ရလေ။မေဃသစ္စာနိဗ္ဗာန်ကိုသိမြင်ပြီး
ကျင်သူဘွားမြတ်ကြီးဖြစ်တော်မဲကသစ္စာတရားကိုလည်းပိုင်ပိုင်ခြားခြားသိရလေ။ဤဤဤသို့သစ္စာ၄ပါးကိုဟုံတိုင်းမှန်စွာသိတော်အသိဉာဏ်ဖြစ်ရလေ။အယံဤသစ္စာ၄ပါးကိုသိတော်အသိဉာဏ်ဖြစ်တော်ပုဂ္ဂိုလ်သောတာပန်သောတာပန်ကိုဥစ္စတိခေါ်ဆိုအပ်၏။ဟော။ဘာဝတိတာကိုသောတာပန်လို့ပြောတာ။သစ္စာ၄ပါးကိုသိသွားတဲ့ဉာဏ်ကိုဒါပြည့်ရုပ်ချီစာကောင်းဆုံးရုပ်တော့ခန္ဓာကိုပြောတာလားအသိဉာဏ်ကိုပြောတာလားအသိဉာဏ်ကိုပြောတာပါဗျာဟုတ်ပြီလားအမှန်ပါဟုတ်ကြတာလေအသိဉာဏ်ကိုပြောတာပါဗျာဒုက္ခကိုသိတဲ့ဉာဏ်သမုဒိယကိုသိတဲ့ဉာဏ်ဒီယောဓာကိုသိတဲ့ဉာဏ်မေကကိုသိတဲ့ဉာဏ်ပါအဲ့ဒီသိတဲ့ဉာဏ်ကိုဘာလို့ခေါ်လဲသောတာပန်ဓမ္မရိနာတမ္ပန်တော်သောတာပန်တော်ဓမ္မရိနာတမ္ပန်တော်သောတာပတိမေကိုဓမ္မရိနာတမ္ပန်တော်ဒုက္ခသမုဒိယဒီယောဓာနဲ့မေဃဓမ္မလေးသစ္စာကိုဟုတ်တိုင်းမှန်စွာတည်တော်အတိညာဖြစ်ခြင်းဒီလိုလဲသောတာပန်သောတာပန်ဟူ၏ဘုသတိဟောဆိုအပ်၏ဟောသစ္စာလေးပါးသိတဲ့ဉာဏ်ကိုသောတာပန်ကဲဘာသိတဲ့ဉာဏ်သစ္စာလေးပါးကိုသိတဲ့ဉာဏ်ဘုမတော်ဘုပုဂ္ဂိုလ်သည်ကဲဟောတန်ဘောဓိပလာယံသောသစ္စာလေးပါးကိုတည်တော်အတိညာရှိပြီဖြစ်၏အဝိနိပါဒဓမ္မောတဲ့လူလို့ခေါ်ဆိုရတဲ့တတ္တဝါရည်ရဲ့ကြောက်ဆုံးချစ်တဲ့အပေလေးပါးကိုဘယ်တော့မှမရောက်တော့ဘူးလေ။ဩအာဟုရမရဘူး။ရပါပြီ။တတ္တဝါရည်ကအပေလေးပါးမှလိုရပါလို့ကြီးပဲ။ဆုတောင်းပါဘုရား။ဆုတောင်းရတာတဲ့။ဒီသစ္စာလေးပါးသာသိတဲ့အပေလေးပါးရောက်ပေါ်ရကြောင်။ရှိပါပါဘုရား။အဝိနိပါဒဓမ္မောဘယ်တော့မှမရောက်တော့ဘူးလေ။ရောက်ပါဦးမလားရောက်ပါဗျာအေးရောက်ပါလေပရိသတ်တို့ရဲ့တရားတွေကိုမှန်မှန်ကန်ကန်ပါလို့ွားတာလဲသိသွားပါသိသွားတာဟုတ်ပြီလားဒါမင်းအဲ့ဒီတရားကြီးကြည့်လိုက်ပဲဆိုရင်တဲ့ဒီခန္ဓာကိုယ်ကြီးမှကြည့်လိုက်တဲ့အခါကျတော့ဒီခန္ဓာအပြည့်မအပါတရားဆိုတာတခြားမှာသွားမရှိဘူးလေဟုတ်ကလားမှန်ပါဗျာမှန်မှန်ကန်ကန်သိတယ်အသိဉာဏ်ဖြစ်ဒီခန္ဓာကိုယ်ကြီးမှအလျာတနအနန္တမရှိတဲ့ချိစာကောင်းဆုံးယုံတုံးခန္ဓာယူကြည့်လိုက်ရင်နဲ့နာမေသာဘုရင်သာတိတ္တိစစ်စာတော်တယ်နာမေသာတိရတော်ဝိညာဉ်ခန္ဓာလို့ပေါ်ဆိုရတော့စိတ်ကြည့်တယ်ကောင်းရူပိသာတိခြင်းမရှိခုတမျိုးခုတမျိုးပြောင်းလဲပေါက်ပြဲ၍နေတော့ယုံတရားဤတကောင်းအာတိတန်တိသင်္ချာတိတိဤကံရှိဟုတ်လားဒီချိစာကောင်းဆုံးယုံတုံးခန္ဓာကြီးမှာရှိတဲ့တရားကိုကြည့်ရင်နဲ့တိတ္တဲ့စိတ်နဲ့ပေါက်ပြဲနေတဲ့ယုံဒီနှစ်ခုပဲရှိတယ်။ဒီတည်းစိတ်ပေါ့ပြန်ပြီလေ။ရုပ်ပါဗျာ။ရုပ်ကလည်းတရား။စိတ်ကလည်းတရားပါဗျာ။ဘာလို့တရားလို့ခေါ်သလဲ။ဗတိရတဲ့ဓုဒ္ဓရမပေါင်းတော်ကောင်းတို့ရောအဲ့ဒီတရားဟောနေတဲ့ပုံကြီးရောအလုံးစုံမြန်မာတတ်တမော်လေးဝတ်နဲ့ရှမ်းကတုံးနဲ့60ကလာလူမျိုးတရားတပါအကုန်လုံးချိန်ပြီးတကားတွေမတူရင်လူမျိုးတွေမတူချင်းဒီ။ဘာသာတွေမတူရင်ဒီအယူဆတွေမတူချင်းဒီခန္ဓာကိုယ်ရတာကျင်းတော့ဒီပါရဲ့ဗျာအဲ့ဒီရလာတဲ့ခန္ဓာကိုယ်ကြီးတည်တဲ့ယုတ်တရားယူကြီးတည်တဲ့ဘုဥပတရားလားဘုဝေတရားဘုဝေတရားပါဗျာမနာမေတရားလားနာမေတရားနာမေတရားပါဗျာအတိမေတရားလားတိမေတရားလားတိမေတရားပါဗျာဘုအောင်လို့ဆရာမလို့ပါဗျာအောင်လို့ဆရာမလို့ပါဗျာတရားလို့ဆရာမလို့ပါဗျာဘုအောင်လို့လို့မရပါဗျာတရားလို့မတရားလို့လို့မရပါဗျာနာအောင်လို့လို့မရပါဗျာဘယ်လိုမှလို့လို့မရပါဗျာအကုန်လုံးကျန်တယ်ရှိပါဗျာဒီကိုချင်းနာချင်းဆိုတော့တည်ရင်းဆိုတော့သဘောတည်းဖက်လိုက်သလားလို့မေးလိုက်ပါဗျာဖက်မလိုက်လို့တရားပါဗျာဖက်လိုက်ရင်တရားမဟုတ်ပါဘူးအဲ့ဒီကြီးစားကောင်းဆုံးယုံတို့ခန္ဓာကြီးဒီဖက်မလိုက်ဘူးဆိုတာအမှန်တိုင်းမသိရဘူးလားသိရပါတယ်ဗျာမှန်အောင်လုပ်ကြည့်တာလားမှန်နေတာသိရလားမှန်နေတာသိရပါဗျာသိရလားစာရင်းနဲ့အကုန်လုံးစာကြတာဟုတ်ပါဘူးဟုတ်ကလားညောင်းတော့လေညောင်းပါလေအိုက်တော့လေအိုက်ပါဘူးတော့လေပူပါပါအေးတော့လေရှမ်းတော့လေမူးရတော့လေဝေးတာတွေထုံတာတွေကျင်တာတွေကြိုက်တာတွေခဲတာတွေဒီခန္ဓာရသမျှဘယ်တတ်တော်မှာဘေးမှာဗျာဟဲ့မတရားလားဆိုတော့တရားပါလေဗျာအဲ့ဒါကြောင့်ရှင်းစကောင်းဆုံးယုံတော့ပါခုတမျိုးခုတမျိုးပြောင်းလဲပေါက်ပြန်နေလို့အဲ့လိုပေါက်ပြန်နေလို့ဘုလို့ရုပ်လို့ခေါ်တယ်ဘာလို့ခေါ်လဲရုပ်လို့ခေါ်ပါဗျာအဲ့တရားပါတရားတရားပါဗျာအဲ့ဒါကျန်တဲ့ကောင်းမှုရုပ်တို့ခန္ဓာကြီးတိယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါလားတရားတရားပါဗျာဘာလဲလေတရားပါဗျာအဲ့ဒီတရားကိုသူကလုံးကြည့်တာလားဟုတ်တဲ့တိုင်းကြည့်တာ
ဟုတ်တယ်ဗျာသိရပါဗျာအမင်းဟောလို့ဘုလို့မှန်တာလားဟုတ်တာလားငဘူလေးကမှန်နေတာငဘူလေးကမှန်နေတာပါဗျာငဘူလေးကမှန်နေတာပါဗျာငဘူလေးကဟုတ်တယ်ဗျာဟုတ်ကလားဒါဖြင့်ဒီဘုံကြီးကဟုတ်အောင်လုပ်ဟောတာလားပုံမှန်သိအောင်ဟောတာပုံမှန်သိအောင်ဟောတာပါဗျာမှန်လို့ဟောတာလားမှန်မှန်သိအောင်ဟောတာလားမှန်မှန်သိအောင်အမှန်ကိုအမှန်တိုင်းသိအောင်ဟောတာအောင်ဟောတာဒါကြောင့်ဘုရားကတရားကိုလုံးမကြည့်နဲ့တဲ့ဟုတ်တဲ့အတိုင်းဒီပါတဲ့တိုင်းဒီဟုတ်တဲ့တိုင်းဒီပါဗျာဇာတိဓမ္မတရားကြည့်ကြည့်ရပြီဒေယဓမ္မဇေယဓမ္မမိအနတိတော်ဒီဒေယဓမ္မအိုခြင်းဆိုတော့တရားကြည့်အမိကြည့်ရပြီတရားတော်ထုတ်ဦးခြင်းဆိုတော့တရားကိုအနတိတော်တိငါဘုရားတော်မလုံးဆန်နိုင်ဘူးလေ။ဘုရင်တရားဘုရားတော်ဆန်နိုင်တယ်။ဘုရားဆန်နိုင်ပါဘုရား။တရားတော်ဘုရားတရားကိုမလုံးဆန်နိုင်တယ်လို့။ယာတိတော်ဘုရားတိလို့ဆိုတဲ့နာခြင်းတရားကိုအမိကြည့်ရနေပြီ။ယာတိတော်ထိုးနာခြင်းဆိုတော့တရားကိုလည်းပဲအနတိတော်တိငါဘုရားတော်မလုံးဆန်နိုင်။ဘုရားကိုလုံးဆန်နိုင်ဘူးလေ။လုံးဆန်နိုင်လား။မရဏနာမောသေခြင်းဆိုသောတရားတရားမိကြည့်ရတရားနေပြီမရဏနာမောထိုသေခြင်းဆိုသောတရားကိုအနတိတော်ဒီငါဘုရားတော်ဘုနွန်ဆန်နိုင်ဘူးလေတို့ဆန်နိုင်လားဒါမြင့်တို့ဒီစည်းစားအောင်ဆုံးရုပ်လုံးခန္ဓာကြီးပြီပရိစ္ဆာပေါင်းတော်ကောင်းအာလုံးကိုကြည့်လိုက်သမ်းပါတဲ့နောဆန်နိုင်တဲ့သူမရှိပါဘူးဗျာဒါမြင့်ဒီစည်းစားကောင်းဆုံးရုပ်လုံးခန္ဓာကြီးနဲ့မိလို့လုံးနဲ့ပူလိုက်နာလိုက်ကြောင်းလိုက်ပြန်လေပူလိုက်ပူလိုက်ကြောင်းလိုက်ခြင်းလိုက်စာလိုက်နဲ့အမျိုးမျိုးပေါက်ပြန်ပြီးတော့နှိစ္စတဲ့ခန္ဓာဒီဒုက္ခလားဒုက္ခလားဒုက္ခပါဗျာဒါမြင့်ကိုသိလို့ဒုက္ခလားငကူတွေကဒုက္ခလားငကူတွေကဒုက္ခပါဗျာမှန်မှန်နေဘူးလားမှန်ပါရဲ့ဗျာဒီဒုက္ခဖြစ်အောင်လုပ်ကြည့်ရလားဖြစ်နေတာဒုက္ခမှန်သိရလားဖြစ်နေတာဒုက္ခမှန်သိရပါဗျာလူတွေငါတွေဖြစ်ရလားဒုက္ခလည်းလားဒုက္ခပါဗျာဒီဘုံကြီးခေါ်တော့မသိရရောသိရပါဗျာအော်တို့ကယောက်ျားမင်းမှာပုဂ္ဂိုလ်တတ္တဝါအောင်းမိတ်နဲ့လက်ဆက်တတ္တဝါနှိမ့်ဆက်တည်နေဒုက္ခပဲလို့မှန်မှန်ကန်ကန်မသိရဘူးသိရပါဗျာဒါနဲ့အဲ့လိုခံစားနေရတဲ့ဒုက္ခလက်နဲ့ကန်ကြပါဆိုတော့မရပါဘူးဗျာရလားမရပါဘူးမရဘူးလေသူ့အတန်ဒုက္ခတန်ကိုတီးပြီးတော့နားနဲ့နားထောင်ကြည့်တော့လေမရပါဘူးခါကောင်းနဲ့နားကြည့်တော့လေမရပါဘူးကျန်နဲ့ရက်ကြည့်တော့မရပါဘူးဘယ်လို့မှမရဘူးလေကန်ပြီးတော့လေပူရာအေးတာပဲတွေ့တာဒုက္ခတွေ့တာပူရာအေးတာတွေ့တာပူရာအေးတာတွေ့တာခံပြင်းရင်ဒုက္ခတွေ့လားလည်းနဲ့တိုင်လို့လေမတွေ့ရဘူးမျက်စိနဲ့မြင်လို့လေမရပါဘူးအဲမခံစားအောင်လားဆိုတော့ခံစားပါဘူးခင်ဗျာဘယ်လိုလုံးလုံးမအောင်မမြင်ပြရဘူးကဘာနဲ့သိရမှာလဲဉာဏ်ဉာဏ်နဲ့သိရမှာလဘာဝပါရိဝေစေတီတိဉာဏ်ံသူ့သဘာဝအတိုင်းပုံတိုင်းမှန်စွာသိရဘူးဉာဏ်လို့ခေါ်တယ်ဘာလို့ခေါ်လဲဉာဏ်ပါဘူးဒါပြင်ဓာကြီးပယ်လို့ရမှာလားမရပါဘူးခင်ဒုက္ခသိပြီဒုက္ခချမ်းသာတယ်လို့တရားသာနာတာဒုက္ခသို့သောတရားသိပြီအဲ့ဒီဒုက္ခကြီးနဲ့တရားကပြမနဲ့မနေခြင်းဘူးပယ်မယ်ဆိုလို့မရပါဗျာမဖြစ်ပါနဲ့ဆိုလို့မရပါဗျာဒါမြင့်ပယ်လို့လေမရပါဘယ်လို့လဲမရပါဗျာအမဟာတပါဒုက္ခပယ်မရပယ်မရတဲ့ဒုက္ခဘယ်အပင်ကြီးဘယ်တကူရှိရဲ့သူမှပယ်လို့မရပါဗျာဓမ္မညုဏ်တော်ရှင်ဖြစ်တဲ့တရားရှင်လည်းပဲလို့မရပါဗျာဒါကြောင့်ဘုသူဟောဟိုတနေ့ကပဋ္ဌာန်းနေရွတ်ဟုတ်ညာတစ်ခါတစ်ခါကြတော့ကိုအသိပဲသိရပါလိမ့်နဲ့ကိုညာဖြစ်တာလေးနဲ့ရွတ်တံတိတိကြားလိုက်တဲ့အခါမှာဩဘုရားကဒါဒီလူဟောခဲ့တာမှာကတို့တက္ကရာကမတွေအပင်ပန်းခံပြီးတော့မှ9ရက်4ရက်5ရက်10ရက်ဒီကျင်းပါနေတဲ့ကိုကြီးတွေမှာတကယ်များသိလို့ရှိရင်ကျင်းပြီးဘုအမတန်မှဆက်လို့ဘုရားကြီးကျင်းပါခဲ့ဟုတ်ကလားရွတ်တော့ရွတ်တာပဲဒီလူပြေသောအာရမဏပြေသောအရိပြေသောနဲ့5ရက်တန်ဒီ9ရက်တန်ဒီ10ရက်တန်ဒီဆိုတာခုနှစ်နှစ်ကဘုရားတရားဟောရင်ကြားနားနေ။ဟိုးတော့ငါသခိုင်းရဲ့အနောင်နာလေးကြောင့်နာလေးကကြောက်ဆင်တာနဲ့အိုးရောင်ဒကာကြီးထွန်းလာ။ဒကာမကြီးဒေါ်တင်အောင်သူကသူတို့ရဲ့ရှစ်ဆယ်ပြည့်ပြည့်ဆက်ချောင်းနေပြီ။မွေးနေ့လေးကိုအတူတူချင်းနေ။ဘုန်းကြီးတွေဘာနာကတန်တာလေးကိုမထမ်းသက်တန်တာလေးကိုဆော့ကတ်ချင်းနေ။ဆော့တဲ့အတော့ဟော။နားထဲမှာကြား။နားထဲမှာကြားတာဘာလဲခါ့။ရူပက္ခဏောရမဏိနာပါဒဝနာဟိတုကံဟိတုပစ္စိနာပစ္စယောအာဘာပြောရမလဲရူပခန္ဓာတတိစီစာရတောစီစာကောင်းဆုံးယုတ်လုံးခန္ဓာကြီးသည်ရမဏိနာပါဒဘောတဲ့ရတနာကိစ္စလို့ဆိုတဲ့သိတဲ့ဉာဏ်ကြည့်ပြီးတော့ပယ်ခြင်းအမှုကနာဟိတုကံအကြောင်းမရှိလေကုန်ဟိတုပစ္စယောအာရမဏအာယုအာရမဏကအပြင်သိသည်ပယ်လို့မရတဲ့တရားဖြစ်ကုန်ပြီဟောပဋ္ဌာန်ဟုတ်လားမှန်ပါဗျာ
ပြုတော့မြင်ကြပါလားဆိုတော့ပြုပါဗျာကြားလို့မကြားဘူးလားဆိုတော့ကြားပါဗျာသိတာဆိုတော့မသိပါဘူးဟိုသိလို့ရှင်ဘာကြည့်သူများလဲဟုတ်ပါပါဩရူပခန္ဓာဂန္ဓာရရှိကြတဲ့အလျာကလန္နာတော်ရှိတော်ခြေတာပေါ့လို့ယုံတော့ခန္ဓာကြီးပြီဒသနေနာတမ္မာနောဒသနာကိစ္စဟောခန္ဓာကြီးကခြေစားကောင်းဆုံးယုံတော့ခန္ဓာကြီးကအိုနာသေးဆိုတဲ့ဒုက္ခတရားပါလားပယ်လို့လည်းလို့မရတဲ့ဒသနာကိစ္စမြင်ပယ်မရတဲ့တရားပါလားဟူ၏ဟောနာဒီလူကံပယ်ခြင်းအမှုကမရှိအကြောင်းမရှိဘူးတဲ့ကဲအခုဒုက္ခကြီးကိုမသိဘူးလားသိပါဗျာသိတဲ့ဉာဏ်မရှိရဘူးလားသိရပါဗျာအဲ့ဒါဟောလို့နာလို့မသိရဘူးလားသိရပါဗျာသိပြီပြီလေပယ်လို့ရလားမရပါဘူးအဲ့ဒါပြောတာအတိဆိုတဲ့ဒသနာကိစ္စနဲ့ပယ်လို့မရပါဘူးဗျာမရဘူးတဲ့ဒီခန္ဓာကြီးကဟုတ်လားကိုမကတို့လင်္ကာလေးလင်းဆက်ကြတယ်စာပေလေးလည်းပြောကြတဲ့ခါကျတော့သိရင်ပဲမဲပဲရင်ဆိုင်မဲဆိုင်ရင်ဝါမဲတီမဲဆိုင်ဝါဒါနဲ့ဒီခန္ဓာကြီးကြတော့ပဲလို့လေမရပါဘူးဗျာတီတော့ပြပါဗျာတီနေအဲ့ဒါကိုရုပ်ဘခန္ဓာပရိယရှိကြတဲ့အလယတဏအနောဏတရှိတဲ့ခြေစာကောင်းဆုံးယုံတို့ခန္ဓာကြီးတီဒါတဏိနာတဲ့ဒါတရားကိုတီရင်ဒီညာတော့လေအဲ့ဒီအတိဉဏ်တရားဖြင့်သဟတဘောပယ်ခြင်းအဖို့ကနဟိတုကအကြောင်းမရှိဘူးလေပယ်တရားအကြောင်းမရှိပါဘူးခင်ဗျာအဲ့တွေ့တရားအကြောင်းမရှိပါဘူးခင်ဗျာအဲ့ကြောင့်ဘုရားကမပွေနဲ့မတွေ့နဲ့တိယုံမဲလို့ပြောတာအမှန်ပါဘုရားဘာလို့လို့မဲတိယုံပါဘုရားသင်္သာကောင်းဆုံးယုံတို့ကန္နာဤဒီပါလေဒုက္ခဟူခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခပယ်လို့မရပါဘူးပယ်လို့မရပါဘာမှန်းတော့ဒုက္ခမှန်းတော့ရပါပါဘုရားကဲပဲလို့ပဲလို့မရဘူးမမမငါဒုက္ခမှန်းတော့ပြီးပါပါမှန်းတော့ပြီဒုက္ခမှန်းတော့ပြီးရပါအေဘုမကဝဋ္ဌံဒုက္ခဘုံသုံးပါဖြစ်ဖြစ်တည်းများဒုက္ခမမမလားဆိုတော့မှန်ပါပါမှန်တာသစ္စာအဲ့ဒီဒုက္ခကရှင်းရဲ့နေတယ်ရှင်းရဲ့လို့ဒုက္ခမှန်လို့သစ္စာဒုက္ခမှန်းတော့ဒုက္ခသစ္စာပါအဲ့ဒီယောက်ျားမင်းမပုဂ္ဂိုလ်တရားဝါလာဒုက္ခသစ္စာဒုက္ခသစ္စာပါဘုရားနေရတယ်ဒီလက်တွေ့ဒီပယ်လို့တော့မရပါဘူးဒါဖြင့်ပယ်မရသင့်ရတော့တဲ့ဘေးတဲ့ပယ်မရတဲ့ဒုက္ခရှိရင်ပယ်လို့ရတယ်လေဒုက္ခလည်းရှိရမှာပါရှိရမှာပဲအဲ့ဒီပယ်လို့ရမယ်ဒုက္ခကပယ်မယ်လေတဲ့ရုပ်မှာဖြစ်တဲ့ဒုက္ခတော့ပယ်လို့မရပါဘူးဒါဖြင့်စိတ်မှာဖြစ်တဲ့ဒုက္ခကြတော့ပယ်လို့ရပါဘူးကြည်ကြလို့ဟုတ်ကဲ့ရုပ်မှာဖြစ်တဲ့ဒုက္ခတော့ပယ်လို့မရဘူးလေစိတ်မှာဖြစ်တဲ့ဒုက္ခတော့ကြည်လိုက်မင်းသောကလေးဖြစ်ရင်ပဲမှဖြစ်မယ်စိတ်မှာဖြစ်ပါဗျာပရိဒီဝလေးဖြစ်စိတ်မှာဖြစ်ပါဗျာဒီနေ့တဲ့စိတ်ကြီးဖြစ်ရင်စိတ်မှာဖြစ်ပါဗျာသောကလေးဖြစ်ရင်စိတ်မှာဖြစ်ပါဗျာချက်ယူကြည့်တင်ငင်းနဲ့တရားတဲ့ဒုက္ခလေးဖြစ်ရင်စိတ်မှာဖြစ်ပါဗျာအဲ့ဒါကိုပြရအောင်သောကောဝိသမန်သောအတ္တဝိယစိတ်တန်စာပိတိသောကောပူလောင်တံပြင်သောကတစ်သိနေတကွာပရိဒီဝဒုက္ခဒေါမနတာဥပါယနာဒုက္ခတရားတို့ဒီပုပ္ပိသမန်တော်ဖြစ်ပေါ်ပြီးရှိပြီးစိတ်တန်စိတ်တိုင်းအဲ့ဒီဘီယာမိခဲ့သူဇာတိတိလောင်ပြိုက်ပြီတောကာရီပရိဒီဝါရီဒုက္ခရီဒေါမနတာရီဥပါယတာရီပြင်ရင်ဘယ်မှာမူတာလဲစိတ်မှာမူတာပါဗျာအဲ့ဒီတော့စိတ်မှာမူတော့စိတ်မှာချမ်းသာတာဆင်းရဲတာဆင်းရဲပါဗျာဒါမြင်ပရိသတ်တို့ဒီစိတ်မှာဖြစ်တဲ့ဒုက္ခကတောကာပရိဒီဝါဒုက္ခဒေါမနတာဥပါယတာဟုတ်ပြီလားဒါနဲ့ရုပ်မှာဖြစ်တဲ့ဒုက္ခတော့ပြီလို့ပဲမြောင်းလို့စိတ်မှာဖြစ်တဲ့ဒုက္ခကြတော့ပယ်ရမယ်ဆိုတဲ့အခါကျတော့တိတယ်ဆိုတော့ယခုသောကပိဋိဝဒုက္ခဒေါမနတာဥပါယတာတို့ပေါ်ဆိုရတဲ့စိတ်မှာဖြစ်တဲ့ဒုက္ခလေးသည်ပစ္စုပန်ချတည်ရမယ်ပယ်ချကြည့်ပစ္စုပန်ချကြည့်ပါဗျာအတိတ်နာကဘသက်ဆံပစ္စုပန်မင်းကြီးအကြည့်ရမယ်ပစ္စုပန်မင်းကြီးမင်းရဲ့နောင်ပြတ်မဲ့ကလေးရပါဟုတ်ပြီလားစိတ်မှာဖြစ်တဲ့ဒုက္ခကိုပြစ္ဆုတ်ပံချကြည့်တော့ပြစ္ဆုတ်ပံစိတ်ကအမြဲရှိသလားဆိုတော့မရှိပါဘူးဗျာ။ဉာဏ်တိဒိဋ္ဌိဉာဏ်ရှိတဲ့အစင်းနဲ့အတိုင်းမှာဉာဏ်ရှိပါဘူးဗျာ။နားနဲ့အတန်နဲ့အတိုင်းမှာသာသနာ့ရှိနှာခေါင်းနဲ့နားနဲ့အတိုင်းမှာဉာဏ်ရှိပါဘူးဗျာ။လျာနဲ့အရာနဲ့အတိုင်းမှာသာသနာ့ရှိ။ရတာပြည့်ပြည့်တည်းသိစေ။ခန္ဓာကိုယ်နဲ့ခိတိမှာခိတိစိတ်မရှိပါဘူး။ဒါမင်းအဲ့ဒီစိတ်တွေကြောင့်မှအမြဲရှိသလားရှိပါဘူးဗျာ။တိုင်ဆိုင်မှာဖြစ်တာပါဗျာမဏိနာအာလဝေယျကြီးအာတန်တော်မိတမဂမိယတ္ထဝတိယတ္ထစေတံဝုဒ္ဓလာဘာတိသင်္ကမိမဏိနာတမိမှန်မှုနဲ့တရားရှင်ဤတမဂမိအကြောင်းတိုက်ဆိုပေါင်းမိကိုရှိတော့
ဲ့ဒီအခုပြမအယောင်ဒီလေးရမကိုင်းနိုင်မကြည့်နိုင်အောင်ကုလောင်းပြီးပြည့်တဲ့ဒီဟောဒီယတ္ထခဏချက်ချင်းတယ်မဲ့ပေါ်လာတကယ်လို့ဧဝံယတ္ထဤကုဘဝမြမချတဲ့ဘုအလားသူသာလာလည်းယေမျက်စီပသာရာဘောသောအတ္တိယုကခန္ဓာရူပယုံမှအစင်းတနာကိုထိခိုက်မှုဖတ်တာဆရာကလည်းစလိုက်ပြီးရှိတော့မြင်သိရဲဆိုတာကဒါနနာတရားသိရဲဆိုတာကဓမ္မနာနာသိရဲဆိုတာကမြင်နာလျက်သိရဲဒီကတရားနာခိသိရဲဆိုတာကပုဒနာအာယံကုကိုမတွေ့သေးရမနေတမနောဝိညာဏတကပထမနှလုံးသေးနှလုံးဖြင့်သူသဘာဝတန်ဖြစ်ပေါ်နေရကုန်သောသဘောတရားသူဤအတန်တော်ပြီတဲ့ဟောဒီအတရားကတာအနန္တကိုလည်းစိတ်သာကောင်းဆုံးပြုံတော့ကုန်တဲ့ဒုက္ခအတုပရဲ့၌အစမနေကဘာလည်းခုမှရှိ၍မနေပါတော့နဲ့တိဉ္စမင်္ဂတိဘာတော်တတဘောအရာလျှက်တဘောပမာပြတကယ်သူကိုနဲ့ဒီနဲ့မဆွဲမခုမသားမှာပဲတကယ်ဒူးစမ်းသွားတိုက်ဆိုင်တဲ့အခါဖြစ်ပေါ်ဖြစ်ပေါ်ပြီးလာရသည်ဘယ်လိုခင်မဖြစ်ကြလဲဆက်ဆက်ဖြစ်ပါဘူးခင်ဗျာမျက်စိနဲ့စိတ်နဲ့တိုက်ပါဖြစ်ပါဘူးခင်ဗျာဇက်ကုံစာပရိစ္ဆာရူပိစ္ဆာဥပိစ္ဆတိသကုဝိညာဏမျက်စီအကြည့်ရုပ်နဲ့ရူပိစ္ဆာအသိတို့ဒီပရိစ္ဆာတိုက်ဆိုင်ရင်းကြောင့်စကုဝိညာဏမြင်သိတယ်ဆိုရင်စကုဝိညာဉ်တွေဥပ္ပစ္စတိဖြစ်ရပြီဟုတ်ကလားမျက်စိအကြည့်ရုပ်နဲ့အသိတဲ့အတိုင်းမှမြင်သိတဲ့ကဖြစ်ရပါဗျာဖြစ်တာလေအဲမျက်စိပိတ်တာမြင်သိဖြစ်ပါမလားဖြစ်ပါဘူးဗျာအိပ်ပျော်နေတဲ့ရှင်ဖြစ်ပါဘူးဗျာကြားလေးတွေလည်းဖြစ်ပါဘူးနားလေးတွေကောဖြစ်ပါစားလေးတွေကောဖြစ်ပါဘူးတစ်ခါလေးဒီဘိုးကကြတော့ဖြစ်ပါဘူးဗျာသိလားဖြစ်ပါဘူးဗျာဘာဖြစ်လို့လဲအိပ်ပျော်နေပါဗျာဒါမြင်အိပ်ပျော်နေစီစိတ်ရှိလားပါလို့ရတယ်။တင်ရပြောသားမှာကိုတင်ရလေးကိုပြောသား။အဲ့တော့လည်းရှင်စိတ်ရှိရှိပါရဲ့။ဘောဝင်တော့နော်အဲ့ဒါကိုစိတ်နဲ့ရောလိုက်တာ။အာရမဏစိတ်ကြီးဒီစိတ်တာ။အာယုကိုတည်တော့မှာစိတ်။အာရမဏဝိဇ္ဇာဏလက္ခဏာအာယုကိုတည်တဲ့သဘောဖြစ်တော့မှာစိတ်။အဲ့မှာအိပ်ကြောတဲ့အချိန်မှာစိတ်မရှိဘူးတဲ့။နှလုံးသွေးတုပ်နေတာပဲရှိတယ်။ဘာလေးလို့အိမ်မက်ပြောတယ်ပြောကြတော့ဘာတွေဖြစ်လဲအိမ်မက်ဒီမက်ပေါ့အဲ့ဒီတော့စိတ်လေးဖြစ်လိုက်အင်းငြိမ်းသွားလိုက်စိတ်လေးဖြစ်လိုက်ဖြစ်သွားလိုက်နဲ့သူ့သဘာဝနဲ့ပြန်မလာကအိမ်မက်ပြောလို့ပြောဆိုလို့ရှိရင်ဒါအိမ်မက်ဒီမက်ပေါ့ဟုတ်ပါလားအတိတ်ကဟာဒီများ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 ပေါ့အိမ်တော်သွားတော့ဘာမှမသိတော့ပါဘူးအိမ်မက်ပြောရင်ဒီမက်ပဲလားအိမ်တော်ရင်ဒီမက်မက်တော့မျက်စိနန်းနာလျာကရောအတန်ရောင်းနဲ့နိုးနေတာတိုက်ဆိုင်မှာဖြစ်တာဟုတ်ကလားမှန်မလို့နဲ့နေရောင်တိုက်မှာဒီကိုလေးကခေါ်တာလေအဲ့ဒီမိသေးကမှန်လို့လည်းမှလည်းမရှိပါဘူးမရှိဘူးလေနေရဲမှလည်းမရှိဘူးလေတိုက်မှာဖြစ်ရပါဘူးခေါ်လာတာလေအဲ့ဒါကြောင့်ဖော်လီစိတ်ကလည်းအဲ့လိုပဲတဲ့ဒါမြင်သိတဲ့စိတ်တော်မှတိုက်ဆိုင်မှဖြစ်တယ်ဆိုရင်တဲ့တို့ခုနကတောကနေပရိဒီဝါတွေဒုက္ခတွေဒေါမနတာတွေကတော့အလိုလိုဖြစ်မှလားနှလုံးသွင်းမှဖြစ်မှာနှလုံးသွင်းမှဖြစ်မှာပါဗျာအာယောတိတော့ဘေကဝိမနတိကရောတ္တနုပါဒစီဝအပ္ပလတ္တမဥပ္ပစ္စတိယောကနာမသိနေလို့ကျွန်တော်